1924ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်6ဦးကျော်ရှင်ပါ22ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးတော်ယူပါဆောင်မင်းမှဖက်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဦးအောင်ဖေအဖွဲ့ဝင်များအဖြစ်ဦးစိုးလှိုင်နှင့်ဦးထွန်းအောင်ကျော်တို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်ဦးကျော်ရှင်ပါနှစ်နှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်တပ်သေးခန်းဥပဒေလုံလောက်သောတတိခံအထောက်အထားမရှိပဲဆွဲချက်တင်သင့်မသင့်ဆုံးဖြတ်ချက်ခိုင်လုံသောတတိခံအထောက်အထားပြရန်မှာတရလိုဤတာဝန်သာဖြစ်သည်တရလိုပြတတ်သေးထွက်ချက်များအရာပြစ်မှုထင်ရှားစေသောတတိခံအထောက်အထားမရှိသဖြင့်ဆွဲချက်တင်ပြီးပြစ်မှုထင်ရှားစီရင်လျက်ပြစ်ဒဏ်ပေးလိုက်ခြင်းမှာဥပဒေအရမာရင်သည်ပြင်ဆင်ရန်လျှောက်ထားသူအတွက်မလားပြင်ဆင်ရန်လျှောက်ထားခံရသူအတွက်ဥပဒေဝန်ထမ်းအစဉ်1ဥပါရွှေရန်ကုန်တိုင်းကွန်းချံကုန်းမြို့နယ်တော်ခရမ်းအရှိကြီးရွာပထမအကြိမ်ပြည်သူ့လွှတ်တော်နှင့်ပြည်သူ့ကောင်စီအစဉ်ဆင့်ရွေးချယ်တင်မြှောက်ပွဲများကျင်းပရေးကော်မရှင်အဖွဲ့အခွဲဥက္ကဋ္ဌဥပါရီနှင့်အဖွဲ့ခွဲဝင်ကိုဦးတို့က1924ခုနှစ်ဇန်နဝါရီလ12ရက်နေ့တွင်အစည်းအဝေးပြုလုပ်ပြီးတော်ခရမ်းအရှိကြီးရွာနေဦးကျော်ရှင်ဦးအောင်စိုးဦးလှထွေးဦးကျော်စိန်နှင့်ဦးအေးမောင်တို့သည်ပြည်သူ့လွှတ်တော်နှင့်ပြည်သူ့ကောင်စီအစဉ်ဆင့်ရွေးချယ်တင်မြှောက်ပွဲအားပြက်ပြားအောင်ချင်းချောက်နှောက်ရှက်၍အတိုက်အခံဘက်မှစည်းရုံးနေသည့်ဖြင့်၎င်းတို့အားမြို့နယ်ကော်မတီမှအမြန်ဆုံးအရေးယူပါရန်တိုင်ကြားစာရေးပြီးလျင်ကွန်းချံကုန်းမြို့နယ်တရားရေးကော်မတီသို့ပေးပို့ပါသည်ရင်းမြို့နယ်တရားရေးကော်မတီ၏အတွင်ရေးမှူးကရင်းတိုင်ကြားစာကိုကွန်းချံကုန်းမြို့နယ်ပြည်သူ့တရားရုံးသို့စစ်ဆေးဆုံးဖြတ်ရန်1924ခုနှစ်ဇန်နဝါရီလ14ရက်နေ့တွင်ပေးပို့ပါသည်ကွန်းချံကုန်းမြို့နယ်ပြည်သူ့တရားရုံးကပြစ်မှုဆိုင်ရာအမှုကြီးအမှတ်14မြင်းဆောင်84ကိုဖွင့်၍ဦးကျော်ရှင်ပါ5ဦးတို့အပေါ်တွင်ပြည်သူ့လွှတ်တော်နှင့်ပြည်သူ့ကောင်စီအစဉ်ဆင့်ရွေးချယ်တင်မြှောက်ခြင်းဆိုင်ရာဥပဒေပုံမှ36အရာအရေးယူရန်ဆုံးဖြတ်ပြီးတရားခဏ်များထံသို့ရုံးခေါ်စာများထုတ်ပါသည်တရခန့်များရောက်လာကြသောအခါပါတီဝင်များဖြစ်ကြသောတရခန့်ဦးကျော်ရှင်ဦးအောင်စိုးနှင့်ဦးလှထွေးတို့အားအာမခံမပေးဘဲချုံနှောင်ထားစေ၍ပါတီဝင်များမဟုတ်သောတရခန့်ဦးကျော်စိန်နှင့်ဦးအေးမောင်တို့ကိုမူအာမခံနှင့်လွှတ်ထားကားအမှုကိုကြားနာပါသည်တရလိုပြတတ်တေများကိုခေါ်ယူစစ်ဆေးပြီးနောက်တရခန့်ဦးကျော်ရှင်ဦးလှထွေးနှင့်ဦးအေးမောင်တို့အပေါ်တွင်1923ခုနှစ်ပထမအကြိမ်ပြည်သူ့လွှတ်တော်နှင့်ပြည်သူ့ကောင်စီအစဉ်ဆင့်ရွေးချယ်တင်မြှောက်ခြင်းဆိုင်ရာဥပဒေပုံမှ36နှစ်အရအသီးသီးစွဲချက်တင်၍တရခန့်ဦးအောင်စိုးနှင့်ဦးကျော်စိန်တို့အားဆွဲချက်မတင်ဘဲလွတ်လိုက်ပါသည်ထို့နောက်ဆွဲချက်တင်ခြင်းခံရသောတရခန့်3ဦးနှင့်၎င်းတို့၏တပ်သိများကိုစစ်ဆေးပါသည်နောက်ဆုံးတွင်တရခန့်ဦးအေးမောင်အပေါ်၌ပြစ်မှုထင်ရှားခြင်းမရှိကြောင်းဆုံးဖြတ်၍၎င်းအားအပီးအပြတ်လွတ်လိုက်ပါသည်ကြံတရခန့်ဦးကျော်ရှင်နှင့်ဦးလှထွေးတို့အပေါ်တွင်ပြစ်မှုထင်ရှားသည်ဟုဆုံးဖြတ်၍အလုံးနှင့်ထောင်နှံတစ်နှစ်စီကြာခံစေရန်1924ခုနှစ်
ဇန်နဝါရီလ25ရက်နေ့မှာအမိတ်ချမှတ်လိုက်ပါသည်သက်ဆိုင်ရာဥပဒေပုံမှန်အရအများဆုံးစီရင်နိုင်သည့်ထောင်ဒဏ်ကိုပေးလိုက်ခြင်းဖြစ်ပါသည်ဦးကျော်ရှင်နှင့်ဦးလှထွေတို့ကမကျေနပ်သဖြင့်ကွန်းချံကုန်းမြို့ရုံးထိုင်ရန်ကုန်တိုင်းပြည်သူတရားရုံးပြစ်မှုဆိုင်ရာအယူခံမှုအမှတ်နှစ်မြင့်ဆောင်84တွင်အယူခံကြသောအခါတိုင်းတရားရုံးကအယူခံသူများအပေါ်၌ပြစ်မှုထင်ရှားစီရင်ထားခြင်းကိုအတည်ပြုပါသည်တို့ရာတွင်မူလရုံးမှတတ်မှတ်ထားသောပြစ်ဒဏ်ကိုပယ်ဖျက်၍၎င်းပြစ်ဒဏ်အစားကြာခံပြီးသောထောင်ဒဏ်ကိုသာကြာခံစေရန်လျှော့ပေါ့တတ်မှတ်လိုက်ပါသည်ဦးကျော်ရှင်နှင့်ဦးလှထွေးတို့ကမကျေနပ်နိုင်ပဲမိမိတို့အပေါ်တွင်ပြစ်မှုထင်ရှားစီရင်ထားခြင်းနှင့်ပြစ်ဒဏ်ပေးထားခြင်းတို့ကိုပယ်ဖျက်ပေးပါယံဗဟုတရားယုံတို့ဤပြင်ဆင်မှုရှောက်ထားကြပါသည်ဦးကျော်ရှင်သည်1984ခုနှစ်ဇန်နဝါရီလ12ရက်နေ့ကကွန်းချံကုန်းမြို့နယ်တော်ခရမ်းကျေးရွာတွင်ရွေးချယ်တင်မြှောက်ခြင်းဆိုင်ရာအခွင့်အရေးကိုလွတ်လပ်စွာမကျင့်သုံးနိုင်စေရန်ပြည်သူကိုယ်စားလှယ်ဟောင်းတဦးဦးကို၎င်းမဲဆန္ဒပေးပိုင်ခွင့်ရှိသူတဦးဦးကို၎င်းချင်းချောက်ပါသည်ဟူ၍ပြစ်မှုအကြောင်းအရာကိုဖော်ပြလျက်မူလယုံကဦးကျော်ရှင်အပေါ်၌ဆွဲချက်တင်ခဲ့ပါသည်ဦးလှထွေးသည်1984ခုနှစ်ဇန်နဝါရီလ17ရက်နေ့ကကွန်းချံကုန်းမြို့နယ်တော်ခရမ်းအရှိကျေးရွာတွင်ရွေးချယ်တင်မြှောက်ခြင်းဆိုင်ရာအခွင့်အရေးကိုလွတ်လပ်စွာမကျင့်သုံးနိုင်စေရန်ဆန္ဒမဲပေးပိုင်ခွင့်ရှိသူများကိုချိန်ချောက်ပါသည်ဟူ၍ပြစ်မှုအကြောင်းအရာကိုဖော်ပြလျက်မူလယုံကဦးလှထွေးအပေါ်၌စွဲချက်တင်ခဲ့ပါသည်ဦးကျော်ရှင်နှင့်ဦးလှထွေးတို့အားဤကဲ့သို့ဆွဆွဲချက်များတင်နိုင်လောက်အောင်သက်သေးခံအထောက်အထားရှိမရှိစစ်စစ်ရန်လိုအပ်ပါသည်ခိုင်လုံသောသက်သေးခံအထောက်အထားပြရန်တရလိုဤတာဝန်ဖြစ်ပါသည်တရလိုဘက်မှပြသောသက်သေးခုနှစ်ဦးတို့ဤထွက်ဆိုချက်များကိုသုံးသက်သောအခါအောက်ပါအတိုင်းတွေ့ရှိရပါသည်ဥပါယီလိုပြ1ဦးကျော်အောင်လိုပြ3ကိုအောင်ကြီးလိုပြ4ဦးညွန့်မောင်လိုပြ5မောင်သိန်းတန်လိုပြ6နှင့်ဦးတာချိုလိုပြ9တို့သည်ဦးကျော်ရှင်နှင့်ဦးလှထွေးတို့အပေါ်တရလိုဘက်မှဆွဆွဲချက်နှင့်ပတ်သက်၍ဇိုးစင်းမြမထွက်ဆိုကြပါဦးပါရှိကိုအောင်ကြည်နှင့်ဦးညွန့်မောင်တို့ဤထွက်ဆိုချက်များတွင်ဦးကျော်ရှင်ဦးလှထွေးတို့နှင့်ပတ်သက်သောထွက်ဆိုချက်များလုံးဝမတွေ့ရပါဦးကျော်ရှင်နှင့်ဦးလှထွေးတို့ဤအမည်မျှကိုပင်ထုတ်ဖော်ထွက်ဆိုထားခြင်းမရှိပါဦးကျော်အောင်မောင်သိန်းတန်နှင့်ဦးတာချိုတို့မှတဆင့်ကြားတက်တည်များသာဖြစ်ကြပါသည်မိမိတို့ကိုယ်တိုင်ဘာမျှမသိကြဘဲဦးရွှေလွင်ကိုလွန်ခဲ့သည့်ညကဦးကျော်ရှင်ကအခေါ်ခိုင်းချောင်းဦးဆိုးလှတက်သေးမပါသူကပြောသည်ဟုသာထွက်ဆိုကြပါသည်ဦးကျော်ရှင်နှင့်ပတ်သက်၍တက်သေးခံမဝင်ပါ၎င်းဖြင့်ဦးကျော်အောင်မောင်သိန်းတန်နှင့်ဦးတာချိုတို့ဤထွက်ဆိုချက်များတွင်ဦးလှထွေးဤအမည်လုံးဝမပါရှိပါဦးရွှေလွင်လိုပြနှစ်ကဦးကျော်ရှင်သည်မြို့နယ်ကိုစလဲအတွက်ဦးကျော်စိန်အားရွေးချယ်ထားခြင်းကိုလူဒုကမကျေနပ်၍၎င်းနေရာမှဦးရွှေလွင်နှင့်တင့်တော်သည်ဖြင့်ဝင်ပြီးအရွေးခံရန်ပြောကြောင်းဤသူကိုမဲပေးပါဟုမပြောကြောင်းမဲပေးရမည်ဟုမချင်းချောက်ကြောင်းထိုနေရာမှဦးရွှေလွင်နှင့်တော်သည်သာပြောကြောင်းထွက်ဆိုထားပါသည်လျှောက်ထားသူဦးကျော်ရှင်နှင့်ဦးလှထွေးတို့သည်ပြည်သူလွှတ်တော်နှင့်ပြည်သူကောင်စီအစဉ်စဉ်ရွေးချယ်တင်မြှောက်ပွဲများအတွက်ချင်းချောက်ချင်းမဲဆွယ်ချင်းစသောဥပဒေနှင့်စန့်ကျင်သည့်
Abu Amu Miago, Pu Muke Zhang, Tate Kan Atao Ta, Long Wa Mashiba. Pimu Tinsha Zito, Tate Kan Atao Ta, Mashi the Pin, Lakano Abodwin, Tangoya Kunasa Dongu Ne, Batama a day, Pidu Lodon Ne, Pidu Gansi, A Sin Sin, Shuite Dimyao Tin Sanya, Ubadi, Boma, Donsa Chow, Ne Asia, Sweater Dim Yi, Pimu Tinsha, Seeing La Yet. Jitan be like him, ma, ubadi as ya, ma juin ba di. Shout ha tu, ujo shin ne, ula twido a bordering. Jimu tinsha, seeing tatin ne, tong dan, a bi be tatin ogo. E, behold ya yonga, be pia jui. Shout ha tu, na u a, a bi a bi, lo lai di.